일어나 허락해 봐요 그냥. ဒီအကောင်းဆုံးကြိုးစားပြင်ဆင်ခဲ့တယ်ဒီကြိုးစားပြင်ဆင်မှုအနေအလျောက်ညီမဒီလိုဆင်းရဲထားမှာဒီလိုကတ်တာကိုဆောင်းလို့ရပင်ရှားကရတာပေါ့နော်ဟုတ်ကဲ့ညီမအများကြီးပြင်ဆင်သားမှာပါရှင်ဟုတ်ကဲ့ညီမအနေနဲ့ဒီအထူးသဖြင့်ပို့ပြီးတော့ကောင်းမှုအကောင်းဆုံးကြိုးစားသားမှာပါရှင်